အာဖရိကတိုင်ပေါ်တရုတ်ရဲ့စီးပွားရေးဩဇာအာဏာကြီးထွားလာမှုကိုအမေရိကန်နိုင်ငံသားရဲ့ဝန်ကြီးရက်တီလာဆင်ကဝေဖန်ပြောကြားလိုက်ပါတယ်။တရုတ်ရဲ့များပြားဝင်ရောက်လာတဲ့စီးပွားရေးရင်းနှီးမြှုပ်နှံမှုတွေကြောင့်တရုတ်ပေါ်အားကိုးခြင်းစိတ်တွေများကအာဖရိကမှာအကျွေးတွေပိုတိုးလာတယ်လို့ဆိုလိုက်ပါတယ်။အာဖရိကရဲ့အခြေခံစောင့်အောင်လိုအပ်ချက်တွေမှာတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေရှိပေမဲ့လိုအပ်ချက်တွေကိုဖြည့်ဆည်းမပေးနိုင်ပဲအကျွေးတွေသာပိုများလာပြီးနိုင်ငံအများစုမှာတော့အလုတ်ကင်တွေနှဲပါနေတဲ့အတွက်နိုင်ငံရေးဖိအားတွေငွေကြေးကျပ်တဲတွေကြောင့်အာဖရိကအနေနဲ့ရေရှည်မှာစီးပွားရေးနဲ့နိုင်ငံရေးတည်ငြိမ်မှုကိုထိခိုက်နိုင်တယ်လို့တေလာဆန်ကပြောပါတယ်။တေလာဆန်ဟာအာဖရိကနိုင်ငံတချို့ကိုရက်တရက်ပဲကြာခီးရှည်အတွက်ထွက်ခွာသွားပြီးဖြစ်ပါတယ်။အာဖရိကအလဲပိုင်းရှိလက်ချက်နယ်စပ်နိုင်ငံတွေနဲ့အီသီယိုးပီးယားဆိုမာလီယာတောင်ဆူဒန်နိုင်ငံတွေမှာတိုက်ပွဲတွေနဲ့မုခောင်ရေရှားမှုဒဏ်တွေခံစားရသူတွေအတွက်လူသားချင်းစာနာထောက်ထားရေးအကူအညီဖြင့်အမေရိကန်ဒေါ်လာ933မီလီယံလူဒန်းမယ်လို့ကြေညာခဲ့ကြောင်းအခုလောက်ခုနှစ်ရက်နေရိုက်တာသတင်းမှာဖော်ပြထားပါတယ်။ဒီသတင်းကိုခိုင်စနာကျော်ကဘာသာပြန်ဆိုထားတာဖြစ်ပြီးတိဆက်သူကျွန်မဆုဆန်ဆိုပါ